အားလုံးပဲမင်္ဂလာပါဒီနေ့မှာဆိုရင်ကျွန်တော်ရဲ့ Willy the Tis Explorer Channel လေးကိုကြည့်ရှုအားပေးကြသူတွေအတွက်စမ်းကြောင်းမြို့နယ်တွေကကချင်ရွေးရအစားအသောက်လေးတွေရရှိနိုင်တဲ့နေရာနဲ့စားသောက်ဖြစ်ခဲ့တဲ့ကချင်ရွေးရအစားအသောက်လေးတွေအကြောင်းကိုလမ်းညွှန်တင်ပြပေးသွားမှာပဲဖြစ်ပါတယ်။ဆိုင်းနာမည်လေးကတော့ Jabum Kitchen Cuisine ဖြစ်ပြီးတော့ကချင်လူမျိုးတွေရဲ့ရိုးရစားသောက်မှုပုံစံနဲ့ပြုလုပ်ထားတဲ့ဟင်းပွဲတွေအတုံးနဲ့အထောင်းမျိုးစုံအကြော်အလော်နဲ့အကင်မျိုးစုံအသားကြုပ်ပေါင်းစာဖြင်နဲ့ကချင်စကောတမင်တောက်ဆရာဖြော်ရည်မျိုးစုံစတာတွေကိုရရှိနိုင်ပါတယ်ဒီနေ့ဒီဆိုင်လေးကိုရောက်တော့ပါယူစားသောက်ဖြစ်ခဲ့ပြီးကျွန်တော်စိတ်ထဲမှာလည်းနှစ်ချိုက်ခဲ့မိတယ်ဝတ်သားပန်းဦးထောင်းနဲ့ထိန်ကဲမြစ်လို့ခေါ်တဲ့ငညီမြတ်တုတ်လေးတွေရဲ့ခန်းစားမှုရတာလေးတွေအကြောင်းကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်အခုမြင်တွေ့နေရတာကတော့ဝတ်သားပန်းဦးထောင်းလေးဖြစ်ပြီးနူးနေအောင်ရေကန်းပြုတ်ထားတဲ့ဝတ်သားပြုတ်ကိုမြုပ်သည်ပန်းဦးကျတုံဖြူနနမင်းစားရို့ကိုအချိုးကျပေါင်းဆက်လို့ထောင်းထားတာဖြစ်ပါတယ်ဝတ်သားပန်းဦးထောင်းလေးကိုတံမြာကြီးလေးဖြန်းပြီးစားကြည့်တဲ့အခါမှာဝတ်သားပြုတ်ရဲ့နူးညံ့ပြီးချိုမြမှုမြေုပ်သီးဆက်ဆက်ရတာပန်းဦးရဲ့အနှဲငယ်ဆေးရွှေရွှေအနံ့ရပေမဲ့ကူရှိန်ရှိန်နဲ့ထဆားခြင်းစိတ်ကိုဖြစ်စေတဲ့ခံစားမှုရတာတွေကိုပါအပြိုင်နဲ့ရရှိခံစားစေမှာဖြစ်ပါတယ်တခုကြံပြုတ်ချင်တာကတော့ဒီဆိုင်ကဝတ်သားပန်းဦးထောင်းဟာအရသာအနှဲငယ်လေးပင်တက်လို့အငံရတာမကြိုက်သူတွေအနေနဲ့အငံလျှော့ခိုင်းမှုလိုအပ်ပါမယ်ခင်ဗျာဒီထိန်ခဲမြစ်တုတ်လေးဟာဆိုရင်ထိန်ခဲမြေငရုတ်တီခရမ်းကျင်တီစက်သွန်နီတို့ကိုဟင်းခတ်မှုပါလေးကလေးထည့်ပြီးအကျန်းသုတ်သုတ်ထားတာဖြစ်ပါတယ်ကျွန်တော်ထိန်ခဲမြစ်တုတ်ကိုမှာစားမလို့လို့တော့ဆိုင်ရှင်မားနဲ့ဝန်ထမ်းတွေကမကြိုက်မှစိုးရင်ပြီးအနံ့ရတာနဲ့ပတ်သက်လို့တေချာရှင်းပြခဲ့ပါတယ်တချို့ကတော့မြင်းခွာရွက်နဲ့ရောသုတ်တာကိုမှာစားတတ်ကြပြီမဲ့ကျွန်တော်ကတော့ထိန်ခဲမြေအနံ့ရတာကိုဒီတိုင်းခန်းစားကြည့်နေတာကြောင့်ရိုးရအတုပ်ပုံစံပဲမှာစားဖြစ်ခဲ့ပါတယ်ခင်ဗျာထိန်ခဲမြေကိုငညီမြေလို့လည်းခေါ်ကြပါသေးတယ်အကြောင်းရင်းကတော့ထိန်ခဲမြေကိုဒီတိုင်းအနံ့ခန့်ကြည့်ရင်အနံ့မရပေမဲ့ဝါးစားလိုက်တဲ့အခါမှာတော့ငါးအစိမ့်အညီနဲ့လိုမျိုးရရှိလို့ဖြစ်ပါတယ်ငါးညီနဲ့ရပြီးအနှဲငယ်ထူးဆန်းတဲ့စိတ်ခန်းစားချက်ဖြစ်ပေမဲ့တစ်ခါစားမိရင်နောက်တစ်ခါထပ်စားဖြစ်မှာတည်ချာတဲ့ရှင်ဆက်ရတာထိန်ခဲမြေတုပ်လေးပဲဖြစ်ပါတယ်ဝတ်သားပန်းဦးထောင်းမှုမွေးဆက်ဆက်လေးနဲ့ထိန်ခဲမြစ်တုတ်ချင်ခံဆက်ကြွကြွကလေးကိုတစုံစီခတ်စားလိုက်ထမင်းနဲ့ခရမ်းညင်နီတောင်ကိုရောပြီးတစုံခတ်စားလိုက်စက်သားပြုတ်ရင်မှုမွေးလေးကိုတစုံခတ်တော့လိုက်နဲ့ကျွန်တော်ရဲ့နေ့လေစာလေးကခံစားမှုရတာစုံလင်ပြီးစိတ်ကြည်နဲ့ဆရာကောင်းတဲ့အခိုက်တန့်လေးတွေဖြစ်ခဲ့ရပါတယ်ခင်ဗျာကဲဒါဆိုရင်အခုလိုကြည့်ရှုအားပေးကြသူတွေအနေနဲ့စမ်းကြောင်းဘက်ကိုရောက်တဲ့အခါအမှတ်၈၈ဇဘူးရလန်းဘာကရကွန်တို့ဒီစမ်းကြောင်းမြို့နယ်မှာဖွင့်လှစ်ထားတဲ့ဂျာဝွန်ကချင်ကွီဆင်းဆိုင်လေးကိုတွားရောက်ပြီးတော့ကျွန်တော်ပြောပြခဲ့တဲ့ဝတ်သားပန်းဦးထောင်းနဲ့ထိန်ခဲမြစ်တုတ်ကိုဖြစ်စေတခြားကချင်ရိုးရာစားတောက်ဖွဲ့ရလေးတွေဖြစ်စေတွားရောက်မြင်ဆန်းကြည့်ပါအောင်လို့တိုက်တွန်းလိုက်ပါတယ်။ဒါ့အပြင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့နဲ့ဒီဗီဒီယိုလေးကို like လုပ်ပြီး comment လေးတွေမျှဝေပေးကြကြဖို့လည်းမမေ့ပါနဲ့ဦးနော်။ကြည့်ရှုအားပေးကြသူအားလုံးကိုကျေးဇူးထူးပဲတင်ရှိပါရစေ။မင်္ဂလာရှိသောတနေ့တာလေးရရှိပိုင်ဆိုင်နိုင်ကြပါစေခင်ဗျာ။